ကိုယ်ရောက်ပါလေကိုယ်ရောက်ပါလေဟာဒီနေ့ဝင်သွားတာပုံစံတွေကဝင်သွားတာဟိုမှာငါဝင်ပြီးဝင်ပြီးတာနေရတယ်ဟာဖြစ်လို့ရောကြားရတယ်ဖိုင်တယ်ဆိုလို့ငါကမ်းမွေးနေသလားကြားရတယ်ဘာလို့လဲမင်းအတွက်ကြီးတယ်ဒီညလာရှယ်လို့ရင်ငါတော့လေးလေးမပြတ်ဘူးဟုတ်တယ်ငါသေးရရောလားဒီနေ့ရောလားငါလည်းမကြောက်ဘူးဟုတ်ကဲ့ကြားပြကြားလေးအငင်းကနေပြီးတော့ကိုယ့်ဘက်စားသဖြင့်ပြောင်းလို့ဖို့ ကတိတံဝေကရတာကတော့ပထမဦးဆုံးအလင်းပြပေးသွားတာကတော့အရင်နေဆုံးတငယ်ချင်းရှယ်တိုးပါပဲအချက်ဆုံးတငယ်ချင်းရှယ်တိုးအတူတူကခဲ့တဲ့တငယ်ချင်းပါသူအလင်းပြပေးသွားတာပါသူကဘလို့အလင်းပြပေးသွားလို့ရှယ်တိုးကပထမကျွန်တော်တို့9ယောက်အောင်မြင်နေတဲ့ကနေအချိန်ပါနောက်ရှယ်တိုးကပုံနံပါတ်ပေါ်တက်လာတယ် ဘာကောင်းလားဆိုပြလုံးအကောင်းတာရောအိုက်တင်ကောင်းတာရောနောက်တစ်ခုကသူကဘာလဲဆိုပထမကျွန်တော်တို့ရှူးမွားနေပေါ်ထွက်လာတဲ့ချိန်ကပိမ့်မိန်လေးတွေလူတွေမှားခေါ်တယ်ကောင်းကျော်ကိုကြီးကမှားခေါ်ခေါ်တယ်ကျွန်တော်ရှယ်တို့မှားခေါ်ခေါ်တယ်အဲ့လိုရှယ်တို့လည်းဝိုင်းရှစ်ဆိုမှားခေါ်ခေါ်တယ်အဲ့လိုလူမမောင်းအောင်ဆိုသူကအဲ့လိုမှားခေါ်တော့လူတွေကမမတ်မိဘူးလေပိမ့်မိန်လေးနေနဲ့ တဲ့ကိုဆင်တူရုပ်တူမဲမဲချောက်ချောက်ကလေးတွေဆိုအဲ့လိုဆိုလို့ဆိုဒီကောင်ကပုံစံခွဲအောင်ဆိုတော့နှခမ်းဝှေးထားလိုက်တာအဲ့နှခမ်းဝှေးထားလိုက်တာကနံပါတ်1ရှယ်ရိုးဟဲဆိုထပ်ပေါ်လွင်တာပေါ်လွင်တဲ့အပြင်နောက်ထပ်သူ့ရဲ့အိုက်တင်တွေကြောင့်ထပ်ပေါက်တယ်အဲ့ဒီပြင်ထပ်ပေါက်တာနောက်ထပ်ထပ်ပေါက်တာဘာလို့ဆိုရှယ်ရိုးခြေထောက်ဖြတ်လိုက်ရတဲ့အချိန်သူ့ကြောပိတ်လို့ခ
ချစ်တဲ့စိတ်ကိုတနာတဲ့စိတ်ကိုပေါင်းလာတော့သူထပ်ပေါ်ထပ်နာမည်ကြီးပြန်အောင်အဲ့လိုထပ်နာမည်ကြီးကအဲ့ဒီချိန်မှာရှဲတော့ကကြမ်းတဲ့၄ယောက်တောင်ပုံနာမည်ကြီးသူတွေပူတော့အောင်မြင်သွားတယ်သူပူအာယုံဆိုင်တယ်မမပြီမှာလူရှင်တော်နောက်ထပ်ပေါ်လာတဲ့အထက်ထဲမှာရှဲတော့ item နဲ့ပေါ်လာတဲ့လူရှင်တော်အများကြီးပဲရှဲတော့နှာခေါင်းမထားပြီးတော့လူရှင်တော်ကတဲ့လူတွေရှဲတော့ item ရှဲတော့ပြက်လို့အဲ့လိုလူမျိုးတွေအများကြီးပေါ်လာတယ်အဲ့ဒီပြင်နောက်ထပ်အပြင်အရက်သားပါရှဲတို့ထားတဲ့နှာခေါင်းမျိုးအဲ့လိုသပင်မျိုးသူဝတ်တဲ့အဝတ်အစားမျိုးသူဝတ်တဲ့အင်ဂျီမျိုးသူဝတ်တာအောက်မှာဆွတ်ကျဲဟိုမှာရှဲအင်ဂျီကအဲ့လိုရင်ပကျဲသိမတာဖန်းတဲ့အဲ့လိုမျိုးတွေနေတာအဲ့လိုမျိုးတွေလာတော့ရှဲတို့ကငါဆိုအဲ့လိုနာမည်ကြီးတဲ့အခြေအနေစားတော့ထပ်နာမည်ကြီးတဲ့အခြေအနေရှဲတို့တေသွားတယ်ရှဲတို့တေသွားပြီးလဲပြီးတော့ကျွန်တော်အတိတရားရသွားတာဘလို့အတိတရားရသွားလဲဆိုဘာမှပိုက်ဆိုင်မှုမရှိဘဲနဲ့လူဘွားကြီးကိုသူစွန့်ခွာသွားပြီအဖေကလည်း꽌သွားပြီလူစုလည်း꽌သွားပြီအဲ့အချိန်မှာငါ့ရဲ့နာမည်ကြီးတဲ့ရှဲရိုးတောင်မှပဲဘာမှပိုက်ဆိုင်မှုမရှိဘဲနဲ့လူဘွားကိုစွန့်ခွာသွားငါရောဘာသာနဲ့ထုထားလို့လဲငါတတိနဲ့အတိတော်ဝင်မှဖြစ်မယ်ဆိုတော့တာဝေကလည်းရတာတာဝေကရတဲ့အချိန်နဲ့အမျိုးသမီးကလည်းအကြံဉာဏ်ပေးတဲ့အချိန်နဲ့ဘဝကိုတစ်ခုပြောင်းကြအောင်ဆိုပြီးတော့ဇာတပင်နဲ့ပြောင်းလို့မယ်ဆိုတော့ဝေသုံးယူစပုံဝင်ယူတော့ဇာတပင်နဲ့ပြောင်းလို့မယ်ဆိုတော့အမျိုးသမီးကလည်းအကြံဉာဏ်ပေးတဲ့အချိန်အဲ့စီအဲ့လိုတိုက်ဆိုင်သွားတော့သူပေးတဲ့အကြံဉာဏ်လက်ခံပြီးတော့ဇာတပင်နဲ့လှုပ်လိုက်တယ်လှုပ်လိုက်တဲ့အချိန်မှာဘဝတစ်ခုပေါ့ဒီလိုအိမ်လေးနဲ့အထိုင်ဖြစ်သွားတာကျွန်တော်သတိတဝေကပေးသွားတာပဲရှယ်လို့ပဲရေစရာတေးတခြင်းများဒီဆိုလာတော့အားလုံးပြောတွေ့ညီကိုဟာတာလေးရောက်ထဲမှာအခန်းဆုံးအချောဆုံးလူပါတော့အဲ့တော့ဇာတ်သမင်းလောက်တဲ့အချိန်မှာစောတော့မင်းတို့အခက်ခဲဖြစ်လာပြီးတော့တိတ်တော့မခက်ခဲပါဘူးဘာကြောင့်မခက်ခဲလဲဆိုတော့ကိုကငငယ်တော့လည်းဇက်ကလာခဲ့တာပေါ့ဟောအောင်မြင်တဲ့အခြေကြောင့်အောင်မြင်တယ်လို့ပေါ့ဗျာအောင်မြင်တယ်လို့နေခဲ့ပြီးတော့ဇာတ်နဲ့ပြန်လိုက်ရတော့မယ်ဆိုတော့လေကိုကတွက်တာလေငါဇာတ်အဖွဲ့သားလိုပဲနေရမယ်ဇာတ်ဖွဲ့သားလိုပဲစားရမယ်ဇာတ်ဖွဲ့သားလိုပဲသွားရမယ်ဆိုပြီးတော့စိတ်ထည့်ပြီးတော့အဲ့လိုပဲနေခဲ့တဲ့အတွက်အရင်အခက်အခဲကြီးတော့မဖြစ်တော့ပါမဖြစ်ခဲ့ပါဘူးတကယ်ချင်းနေရတော့ဘယ်ဆင်းနေခြင်းမလဲကွာဟုတ်လားတကယ်ချင်းအတော့တယောက်ကပြောပါလေ
你新民阳的阿妈生龙马拉的没了，新民阳的阿妈生龙马拉的，龙马等个钱，八将来说，阿弟个那不得业绩的，没打住的，跑完的，不连差不，挨着前天没了。Alu piao piao, ane ane sa sen lo dao. Alu lo kai dao. How de? Mana re aro kong lo khua cha ke wa, soi dia khua cha ke de. Cha ke da, alu piao ne su. Oh, xuan yu gu apu guai pi dia, jian na mana ata re, alu kong lo.夸张了吧？夸张！以前侬话咯，奥米姆新的奶奶的新新买过呀？我以前奥米那个新的，他们爱闹白嘛，侬话夸张不来？夸张不咯？奥奇啊呗，来着奥德卡呗，来着啥呀？阿龙呢？新皮羊包呢？阿龙呢？天天羊，天天羊包呢？都是生产那个地瓜摊的，哎，啥子品类多个？哎哟，巴鲁嘞，哥。没打住的，西瓜拉下了，阿龙呢？天天是也没出来，看见这口塌吧，阿龙问你了。我说你们这那些人吃的跟那嘛，旁边都是没鸡巴了的。没鸡。我可没有把鸡呢。哎呦，没得那鸡子啊，跟龙鸡呢？哎，你跟龙鸡呢？没得那鸡吃的跟那嘛，是没鸡巴的，是不？你那些是不能说一年内那个说的这点哩，哎你们看到你那些那把黑货那个他们那。